ဖျက်ခင်နမတာဟိဘုံကြည်ပါစေမနခင်တေယုံနာတို့တင်းတဲ့သူဖျက်ခင်ကိုမျောလင်းရတဲ့အရာအတွက်ယေရှုတင်ပါတယ်ဒီနေ့ပြီးသွားရင်မနေ့ဖြန်ဆိုတဲ့နေ့ရက်ကိုကျွန်တော်တို့မှမျောလင်းရတယ်ကျွန်တော်ဒီဘဝအသက်ရှင်ပြီးနောက်ဘဝဆိုတဲ့မျောလင်းချက်လဲကျွန်တော်မှမျောလင်းရတယ်ကျွန်တော်မှမျောလင်းစရာအကောင်းဆုံးမျောလင်းစရာကျွန်တော်မှပိုင်ဆိုင်ထားတယ်အောင်မြင်ခြင်းနဲ့ပတ်သက်တဲ့မျောလင်းစရာတွေဝမ်းမြောက်ခြင်းနဲ့ပတ်သက်တဲ့မျောလင်းစရာတွေကြွယ်ဝခြင်းနဲ့ပတ်သက်တဲ့မျောလင်းစရာတွေကျွန်တော်တို့အသက်တာထဲမှာမျောလင်းရတဲ့အခွင့်ရှိတယ်ဘဝမှာမောင်မိုက်ခြင်းတွေဘယ်လိုပဲကြုံတွေ့နေပါစေဘဝမှာဘဝရဲ့မောင်တိုင်းတွေဘယ်လိုပဲထန်နေတဲ့အသက်တာရှိနေပါစေဖခင်တခင်ရဲ့ဂျေဆုတော်ပလင်ဟာကျွန်တော်တို့အစီအမံတိုးဝင်ရတော့အခွင့်ရှိတယ်လို့ကျွန်တော်အသက်တာမှာလည်းအဲ့ဒီအထက်မှာဆုံးရှုံးရဖို့မဟုတ်ပဲနဲ့ตาရိတ်ကောင်းတဲ့အရာကိုမျောလင်းရတော့အခွင့်ဟာကျွန်တော်တို့မှရှိတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကိုးကွယ်တဲ့ဖခင်ကအသက်ရှင်တဲ့ဖခင်ဖြစ်တဲ့အရာခတ်သိမ့်ကိုတတ်နိုင်တဲ့ဖခင်တတ်နိုင်ရုံမကဘူးအောင်မြင်ပြီးတဲ့ဖခင်ဖြစ်ပါတယ်ဖခင်တခင်ရဲ့အထက်မှာအောင်မြင်တဲ့အရာဘာတစ်ခုမှမရှိအရာအားလုံးရဲ့အထက်မှာဖခင်တခင်ဟာအောင်မြင်ပြီးစိုးစံနေတဲ့ဖခင်တခင်ဖြစ်ပါတယ်ခမင်းတော်ရဲ့လက်ရဘက်မှာထိုင်ပြီးတော့ကျွန်တော်တို့အတွက်အမှုပြီးပေးပြီးတဲ့ဖခင်တခင်ဖြစ်တယ်ဆိုတော့ဒီဖခင်တခင်နာမတိုင်ဘုန်းကြီးပါစေဒီနေ့မနေ့မှာကျွန်တော်ဘာဝင်ငတ်ချင်မလဲဆိုတော့ဆာလံ330အပိုင်းငယ်6မှာရှိတဲ့နှုတ်ကပတ်တော်အကျမ်းချက်ကိုကျွန်တော်ဖတ်ပြချင်ပါတယ်အဲ့ဒီကျမ်းစာလည်းကျွန်တော်သချင်းလုပ်ပြီးတော့လည်းဘုရားသခင်ကိုချီးမွမ်းမှုတယ်ဆာလံ330ခုမြောက်တော့ဆာလံကျမ်းအပိုင်းငယ်6မှာဆိုရင်နနဲ့ကိုမျောလင့်တော်သူတို့ထဲမကငါဝိညာဉ်နေဘုရားသခင်ကိုမျောလင့်လည်းနေဆာလံစရာသူကဘာမျောလင့်လဲနနဲ့ကိုမျောလင့်တာထဲဖခင်ခင်ကိုတိုင်မျောလင့်နေတယ်အပေါ်ငါကိုဆက်ဖတ်ကြည့်ဖတ်ပြမယ်အပေါ်ငါမှာဆိုပါရေးထားလဲဆိုတော့ထာဝရဖခင်ကိုငါဆောက်လျက်နေဤငါဝိညာဉ်ဤဆောက်လျက်နေဤသူ့ရဲ့ခန္ဓာစိတ်ဝိညာဉ်ဖခင်သူ့ဝိညာဉ်ပါဖခင်ဆောက်တယ်ဆိုတော့သူ့ရဲ့ဝိညာဉ်ဟာဖခင်နဲ့အချိတ်ဆက်ရှိတယ်သူ့ရဲ့ဝိညာဉ်ဟာတည်နေတာမဟုတ်ရှင်နေတယ်ဆိုတော့ကိုတွေ့ရတယ်အဲနှုတ်ကပတ်တော်ကိုငါမျောလင့်လက်နေသူမျောလင့်တာပါလေနှုတ်ကပတ်တော်အဲ့လိုဆိုသူကဒီဘဝအသက်ရှင်ခြင်းသွားလာခြင်းတဲ့မှာဖခင်နဲ့ပတ်သက်တဲ့အရာဖခင်နဲ့ပတ်သက်တဲ့စကားနေ့တိုင်းနနေ့တိုင်းသူကဘာလို့လဲဆိုမျောလင့်ပြီးတော့စောင့်နေတယ်ကျွန်တော်ဒီဘဝပြီးနောက်ဘဝနနေ့ရဆိုတဲ့ခြိဆောင်ခြင်းနေ့ရလေကျွန်တော်မှမျောလင့်ရှိရှိတယ်အဲ့နနေ့ရဆိုတဲ့နေ့ရမှာလေဒီအတိုင်းဘယ်လိုပြောမလဲနနေ့ရဆိုတဲ့ခြိဆောင်ခြင်းနေ့ရပဲကျွန်တော်တို့ကမင်္ဂလာရှိတဲ့ဒီနေ့ရပဲမျောလင့်တာထက်အဲ့ဒီနေ့ရရောက်တဲ့အခါမှာလေခြိဆောင်ခြင်းရောက်ရှိရုံပဲမကဘဲနဲ့ဒီလောကကြီးကနေကျွန်တော်တို့ကထွက်သွားရုံမကဘဲနဲ့ထာဝရဘုရားပြင်ဆင်ပေးတဲ့ဒီအိုချင်းနာချင်းမရှိတဲ့ထာဝရစုံလင်တဲ့ကောင်းကင်ဘုံမှာကျွန်တော်တို့ရောက်ရှိရုံမကဘဲနဲ့ဘုရားသခင်ကျွန်တော်တို့အယံမျောလင့်တဲ့ဘုရားသခင်နဲ့လည်းတွေ့မြင်ရမယ်အယံမြင်တဲ့အယံမျောလင့်တစ်ခါမှဒီလောကမှာအသက်ရှင်စင်ခါကျွန်တော်တို့မြင်တွေ့ဘူးတဲ့အဲမတွေ့ဘူးတဲ့ဘုရားသခင်တဏ္ဍာန်တော်သူဘလူတဏ္ဍာန်တော်ရှိလဲဆိုတော့မမြင်မတွေ့ဘူးတဲ့ဘုရားသခင်နဲ့လဲကျွန်တော်တိုက်ရိုက်နေရမယ်တွေ့ရမယ်အရာအဲ့ဒီရဲ့မျောလင့်ချက်ဖြစ်တယ်အဲ့ဒါမျောလင့်ချက်တစ်ခုဘာတော့ဒါကြောက်ဘူးနနေ့ရံဆိုတဲ့နနေ့ရံအချိန်ရောက်တဲ့အခါမှာနနေ့ရံဆိုတဲ့အလင်းကိုမျောလင့်တာထက်ဘုရားသခင်ကိုမျောလင့်တယ်အတ္တကိုသူကဆာလံစရာကတောက်တဆန်ရတယ်ဆိုတွေ့ရတယ်။နနေ့ရံကိုမျောလင့်ရချင်းချင်းကဘဝရဲ့မုံမအချင်းကိုဖြတ်တန်းရလို့ဖြစ်တယ်။ဘဝရဲ့မုံတိုင်းထဲမှာဖြတ်တန်းရလို့ရှင်ဖြစ်တယ်။ဘဝရဲ့အခက်ခဲဒီဘဝမှာရင်မဆိုင်ခြင်းတဲ့အရာတွေဖြတ်တန်းရချင်းဖြစ်တယ်။ဒါပေမဲ့အဲ့လိုဖြတ်တန်းရတဲ့အခါမှာနနေ့ရောင်တိတ်ကောင်းမှပဲမနေ့မိုးလင်းသွားရင်တိတ်ကောင်းမှပဲဆိုတော့နနေ့ရဲ့မျောလင့်ချက်နနေ့ရံလည်းရောက်ရှိခြင်းကိုမျောလင့်တတ်ချက်တယ်။ဒါဆာလံစရာဘာပြောလဲ။အဲ့ဒီနနေ့ရံထက်ကိုယ်တော်ကိုမျောလင့်တယ်ကိုတော်သာရှိမယ်ဆိုရင်မောင်မိုက်ထဲမှာလည်းအလင်းလိုပဲကိုတော်သာရှိမယ်ဆိုရင်အပူချိန်ရောက်ကြောင်းပူပြင်းနေပေမဲ့လည်းအပူချိန်ရောက်ကြောင်းကိုလည်းခံစားရမှာမဟုတ်ဘူးဒါကြောင့်မို့ဆာလံဆရာရဲ့မျောလင့်ချက်ကနနေ့ရံထက်ကိုတော်ကိုအကျွန်ုပ်မျောလင့်ပါ၏ဆိုပြီးတော့သူကပြောရတယ်နနေ့ရံကိုဘုသူဖန်ဆင်းထားလဲဆိုတော့ဘုရားသခင်ဖန်ဆင်းထားတယ်ကပ္ပဝုကျန်အခိုင်တင်းနေတုံးဖတ်မယ်ဆိုရင်အစဦး၌ဖျားခင်ဒီကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတော်မူဤနည်းနည်းရာအရ၌
မောင်မိုက်ဖုံးလွှမ်း၏ဖျက်ခင်ဝိညာဉ်တော်ရေမျက်နှာပြပေါ်မှာလှုပ်ရှား၏ဖျက်ခင်ကလည်းအလင်းဖြစ်စေဟုပြောတဲ့အခါမှာအလင်းဖြစ်အလင်းကောင်းတွေကိုဖျက်ခင်သိမြင်တဲ့အခါမှာအလင်းနဲ့မောင်မိုက်ကိုပိုင်းခြားထားလိုက်တယ်နည်းနည်းမောင်မိုက်ဖုံးလွှမ်းရဲ့အရာမှာဖျက်ခင်ရဲ့ဝိညာဉ်တော်ကရေမျက်နှာပြင်ကိုလှုပ်ရှားတယ်နေနေမောင်မိုက်ဖုံးလွှမ်းတဲ့အသက်တံမှာဖျားတခင်ရဲ့ရည်မျက်နှာပြင်ဖျားတခင်ရဲ့ဝိညာဉ်တော်နှုတ်ကပတ်တော်လှုပ်ရှားလာပြီဆိုရင်အလင်းဖြစ်စေလို့ဖျားတခင်ပြောခဲ့တဲ့စကားဟာအလင်းဖြစ်မြင်တွေ့သိရှိရမှာအဲအလင်းကောင်းမြတ်တဲ့ကိုမြင်တွေ့တဲ့အခါမှာအလင်းနဲ့အမောင်ကိုပိုင်းခြားပြလိုက်တယ်အဲနေနေနှုတ်ကပတ်တော်အတိတ်ပြန်တော့နေနေရတယ်ကျွန်တော်ဘုရားမှာလည်းတရှင်တော်ဝိညာဉ်တော်ရဲ့အလင်းကိုခံစားရတဲ့အခါမှာမောင်မိုက်ဆိုတဲ့အရာကိုပိုင်းခြားပြလိုက်တယ်အလင်းဆိုတဲ့ကောင်းမြတ်ခြင်းအရာနဲ့ပဲကျွန်တော်သက်ရှင်သက်တယ်ဒါကြောင့်ကျွန်တော်ဘုရားမှာကြုံတွေ့ရတဲ့အခက်အခဲဘုရားမုံတိုင်းတွေအခက်အခဲတွေဘယ်လိုပဲရှိနေပါစေမျော်လင့်ပါတရှင်တော်ဝိညာဉ်တော်မျော်လင့်ပါနှုတ်ကပတ်တော်ကိုမျော်လင့်ပါဆန္ဒဆရာကဘာပြောထားလဲဆိုငါမှဆိုရင်နှုတ်ကပတ်တော်ကိုငါမျော်လင့်ဆောက်ငါဆောက်လျက်နေသူနှုတ်ကပတ်တော်ဆောက်နှုတ်ကပတ်တော်စကားပါလာမယ်အလင်းဖြစ်စေလို့ပြောရင်ဝိညာဉ်တော်လှူရှားပြီနကပတ်တော့ရောက်လာပြီဆိုဘာဖြစ်လာတော့မယ်အလင်းဖြစ်တော့မယ်အဲအလင်းရဲ့ကောင်းမြတ်ခြင်းကလည်းမောင်မိုက်နဲ့မယုံတော့ဘူးမောင်မိုက်နဲ့ပိုင်းခြားထားတယ်ဖျားတခင်ကကောင်းကြီးမင်္ဂလာဟာဝါနဲ့ချင်းနဲ့ယုံတော့တော့မမှုလို့ပြောထားတဲ့အရာဖြစ်တယ်ဒါကြောင့်ကျွန်တော်အသက်တမ်းမှာဘယ်လိုရင်ဆိုင်ကြုံတွေ့ရလဲကျွန်တော်မျော်လင့်တဲ့အရာကဘာလဲအရာအလုံးရဲ့အရှင်ယေရှုဖျားမျော်လင့်ဖို့မောင်မိုက်ကနေယေရှုဖျားဆိုပြီးတော့ကျွန်တော်စိတ်နှလုံးထဲကနေနှုတ်ကနေဝန်ခံပြောဆိုဖို့ပြောထုတ်ဖို့ယေရှုဖျားယေရှုဖျားကောင်းမြတ်တယ်ယေရှုဖျားရဲ့ကယ်တင်ခြင်းတွေကြားရောက်လာတော့မယ်မျော်လင့်တုံးပန်တာထက်ယေရှုဖျားရဲ့အလုပ်လုပ်တော့မယ်ဆန္ဒဆရာသူအဲ့လိုပဲမျော်လင့်ထားတာဖြစ်တယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဖျားတခင်ကကျွန်တော်ကိုမိမမဲ့လူမထားခဲ့ဘူးကျွန်တော်တို့တန်ရှင်တော်ဝိညာဉ်တော်အဖြစ်ဆေးလွတ်ထားတယ်ဒါကျွန်တော်တို့အသက်တာထဲမှာဘတော်မှတစ်ခုခုကြုံတွေ့ရပြီဆိုရင်မိဘမဲ့နဲ့မျော်လင့်ချက်လို့ကျွန်တော်တို့အသက်တာထဲမှာမဟုတ်ဘဲနဲ့မျော်လင့်စရာအကြောင်းရှိတယ်အဲ့ဒီမျော်လင့်ရမယ့်အရာတွေအတွက်မျော်လင့်နေစင်မှာခွန်အားရှိဖို့ရန်အတွက်ဝိညာဉ်တော်ဟာအထူးသဖြင့်ကုမနိုင်တယ်တန်နိုင်တယ်ဖရာဖြစ်တယ်ဆိုတော့ကိုကျွန်တော်ပြောချင်ပါတယ်ကျွန်တော်ဒီကျမ်းစာကိုလေ့လာရင်းနဲ့စိတ်နှလုံးထဲမှာဘယ်နှုတ်ကပတ်တော်တစ်ခုကိုသတ်မြင်ရလဲဆိုတော့ကျွန်တော်ဖတ်ပြချင်ပါတယ်မာကုအခန်းကြီး၄အခန်းငယ်၃၈မှာဒီလိုရေးထားပါတယ်ရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး၄အခန်းငယ်၃၈ရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး၄အခန်းငယ်၃၅နေကျွန်တော်၃၈ကိုဖတ်ပြချင်ပါတယ်ထိုနည်းညအချိန်၌ကိုတော်ကကမ်းတဖဲတို့ကူးကြကုန်အံ့ဟုမိတ်တော်မူနေတပဲ့တော်တို့သည်လူစုဝေးရာမှထွက်၍လေပေါ်၌ရှိနှင့်တော်ကိုတော်ပါလျက်သွားကြ၏အခြားလေလည်းပါလေ၏ထိုအခါပြင်းစွာသောမိုးတက်မုန်တိုင်းဖြစ်၍လိုင်းတဘိုးခတ်သောကြောင့်လေသည်ရေနှင့်ပြည့်လေ၏ကိုတော်သည်ပက်၌ခေါင်းအုံးပေါ်မှကျင်းဆက်၍နေတော်မူ၏တပည့်တော်တို့ဒီကိုတော်ကိုနိုးပြီးလင်အရှင်ဖျားကျွန်ုပ်တို့ဒီပျက်စီးခြင်းတို့ရောက်ဒီကိုလစ်လူရှုတော်စိတ်ရှိတော်မူသလိုဟုရှောက်ကြတော်ကျော်ဒီကျမ်းဆက်မှာဖတ်တဲ့အခါမှာအများနဲ့လဲဝင်ငတ်မှုတယ်တက်တည်လဲခံမှုတယ်အများတော့ဆရာသမားလဲဝင်ငတ်မှုတာကြားဘူးလိမ့်မယ်ကိုကိုယ်တိုင်လဲခွန်အားရတာကြားဘူးလိမ့်မယ်ဒီကျမ်းစာဒီခါကျွန်တော်ဒီနှုတ်ကပတ်တော်ကိုဆင်ခြင်တဲ့အခါမှာဖျားတခင်ယေရှုဖျားနေရာယူတဲ့နေရာကိုကျွန်တော်သွားပြီးတော့ဆင်ခြင်မိတယ်တခင်ယေရှုကဘယ်နေရာမှာနေရာယူလဲဆိုတော့လေရဲ့ပက်မှာနေရာယူထားတယ်နေရာယူပြီးတော့အဲ့မှာဘာလုပ်လဲဆိုတော့အိပ်ပျော်သွားတယ်မုန်တိုင်းကြားရောက်လာတဲ့အခါမှာတပည့်တော်ကအခြားလေလဲပါတယ်လို့ပြောတယ်ဒီလေတခင်ယေရှုပါတဲ့လေပါတယ်လို့အခြားလေလဲပါတယ်ကျွန်တော်ဖတ်ခဲ့တဲ့ကျမ်းစာအထက်မှာအဲ့ဒီအချိန်မှာတခင်ယေရှုကပက်နေရာမှာနေရာလို့ပက်ဆိုတာပက်ဆိုတဲ့နေရာကဒီလေရဲ့သွားဖို့အတွက်မောင်းနေတဲ့နေရာတခင်ယေရှုကအဲ့မှာနေရာယူပြီးတော့ကျင်းဆက်နေတာအဲ့ဒီခါမှာမုန်တိုင်းကြောက်ရောက်လာတဲ့အခါမှာတပည့်တော်တွေကလေထဲမှာရေဝင်လာတဲ့အခါမှာကြောက်ရွံ့လာတဲ့အခါမှာကြောက်ရွံ့တဲ့အခါမှာဘာလုပ်လဲဆိုတော့တခင်ယေရှုကိုနိုးတယ်တခင်ယေရှုကချက်ချင်းထပ်ပြီးတော့လေနဲ့
Mondango, somewhere I come, chaching in the other. The king issue parade lead him at the better at the king issue go, a low look and be like a comma. Bema, a charo lile, Mondane honey, ni de chingo, Kanzaya as a dear. So the king issue near Udeni Abemalesro, Bema, near Jude. A yene a chance, can you shoot call and chaching the king issue talonine? Near Gong Queen Gong and Yama, the king issue. Near Eddie, the King Yeshu near Udeniama, a Congo Niama near Utede, the King Yeshu go near people lure, Durutuani Lankima, the Gelo Mat, the King Yeshu got Pema near Ude, the King Yeshu go equima bimene, Pema mounting quim bimes so in Duru Piapjo Yare Mondanga, Duru Atetarema, Belu Kansayama Suro, Lee Hong Yeshu net to Lee Hong Sidlu Kansayama, Mondang head Piat Dwasimpi. Lay home see the Ayata go to look and say, Mamma. That's a much chanter the buyer bird, two duga, Nepureka, Puchin Yau Jongo, Macansire at the Tazura, Piari can go near a bit of compete at the Dabe Pide. There lead him up. Lay ye pema, the king ye sugar near you the loo, the king ye sugar genoria, Nalona Rema near you the Pia Pide. The king ye sugar mimic at them by champ, at that the king, he yunchi won't can let it come. Generally, a tan alone, not a man. The shino winyanoka, the zekabido, generoku, tenere winyani, shinere winyapi, generu who shinere winyapi, generu attachine, eddy winyaga, tenere the king you should go, tamios re winy, teniapi, eddy generu to zela kare, winyaga, aya alungu, omni bide, pia winyanoga, generuku, labido, attachine, aya pide. A generon alone, not a man. Nea you tare de jamu. Shinyako, Jamazuin, Dilu Yitare Sagapi Banchi Machida Dua the Goloso Nina to Pite, Amyapi, Sagapi Mada de Lubiore. So Disagaga Beapiole, Shahapio Dare. Lua Mimi Satin, eh, dying, no mean that de Lubiore. Alusu, Janon alone, Anama, Badu, Janon alone that the King Sugar, a digger, best Reneama. Can you need the loo? General a diga nalunda, dikanago, tencho red and nalunda, nalunda ga, a day a chimmy, peter jow, then at nalunda go, a two dip south shallow look your kama. They can ye sugar generia nalunda, so rep, pet, she de neama, we have came with a kama, to go near be messuy, to look so in lure at thy general. Jaw to yara queen, that she know when you know, look shy at thy general at that dama, denote yanny, twelade a queen. She may be pity. Lou had no Satan, then no more that the Jamu, General Saint Alonama, the King Yishu near Bimasui, to lose it at Yak, General No Ma, Moet Sui, your so we are a queen, she lamas a day at it. Tachamu, General Nalunda, Diga Nalunda Nia, Ata Nalunda Niama. Ma Johnny, Nalun, John Nalunda Moven, Deep Bionni, Ata Nalunda Rama, Nunyane, Tashino, Winyano yet. Gain which she did, John, no doubt, my Joshin McCamane. When you know your new yachin, she did die, near Babu, mule, chip day. That's how much cuckoo chum to Yamas, which no longer Nalona honey, Sakab Yochine, Nalona, a little chine, Tashino window, she did. Eddie Tashino window, mule limber, Piago mule limber. A sauna no Piagini Kongi, Mijigo Pansino, Mijidi Lulalaha, a cinder machine, Lulalaha, P. Mamma, Nene, Mamma Polone, Yama, Winnie, no Yimanam Jimboma, Lucia, Luciade. Padkin Luciade, ya, Nene, Mamma Polone, the Atuin Alonani, Winnie, no God, no Gabado, Pisabi, Luciade, Kama. Pansinchin is the cool be the cool, Kansayade. Pansinchin is the cool be the cool, they buy at it. Olympiacy, Gondarwa, Yidarwa, Solinchin, Bido Lu, Lugo, Luya, Solinchingo, Kansayabo. Atuin alone, Dani, Tashino, Winion, or Nia Ude. That jambo silence, I got to Babiole, to Congo Dide. That jambo to got chung to Yabi Yasu, Naneyango, Miolina, Te Kurogo, a chanota, you Mioline, Chanoboa, Chanoboa, Male, Mamina, Naneyan, the Kuku, Piacho, Era, Kubi, Galatema, Chano Kubi, a cheeche, Pide Kama, Chano Mure, Kubi, a cheeche, Kansayabio, Chano Shima, eh? At the Tredore. Go big pide a chamber. Pialu, the Yama la Lumia, deep yet an alum, mitasu, nebe, Pishiani, Chizu Roja, and got a pialu, the yaw, a mo yan cheddar, the yaw, labido, good look with it.
အဲ့ဒီညမှာဆိုရင်ကျွန်တော်ကအမိုးအောက်ထပ်မှာထားတယ်ကျွန်အကျန်းလို့အပေါ်အထပ်မှာထားတယ်ကျွန်တော်ကတည်နေတဲ့လူကိုစောက်ခိုင်းတယ်ကျွန်တော်အခန့်ချင်းလေးထဲမှာအဲ့ချိန်မှာကိုဗစ်ဖြစ်တဲ့လူတွေအားလုံးနားလည်လိမ့်မယ်အဲ့ဒီညမှာဆိုအသက်ရှူရကြက်တယ်လို့အဲ့ဒီညမှာလည်းချွေးတွေတအားပြန်တယ်ချွေးတွေတုတ်လို့ရှိရင်ချွေးတွေပြန်လို့ပန်ကာဖွင့်ပြီးစင်ချွေးတွေကငုတ်သွားပြီးအသက်ရှင်ရကြက်ပြီးတော့ချမ်းလာတယ်အဲ့ဒီညက်ကိုကျွန်တော်အရင်ကြော်လွန်ချင်တယ်စိတ်ကငြိမ်သက်မှုမရှိတဲ့အခါမှာအဲ့ဒီညက်ကြီးကိုကြော်ဖြတ်ဖို့အရင်ခဲ့တယ်ကြော်အမျိုးမျိုးကြိုးစားတယ်ဘာတစ်ခုမှဖြစ်မလာဆိုတော့ကအတွေးထဲမှာ၄နိုင်တော့ကပဲအမိုးစကားပြောပြီးတော့ကျွန်တော်ဆူတောင်းတဲ့အခါမှာစိတ်ငြိမ်သက်မှုရတဲ့အခါမှာပြန်ချမ်းမလာမယ်လို့ထင်တာဒါပေမဲ့၆နိုင်ရောက်တဲ့အခါမှာအမိုးကဆုံးသွားရောအဲ့ဒီအရာကိုမိမျက်စိထဲမှာဖြစ်ပြနေတဲ့အရာမြင်တဲ့အခါမှာစိတ်ထဲမှာလည်းခြောက်ခြားခြင်းရှိတယ်စိတ်ထဲမှာတကယ့်ကိုမောင်မိုက်ခြင်းဖုံးလွှမ်းနေတယ်အဲ့ဒီအရာကိုကြော်လွားဖို့ကျွန်တော်ဆူတောင်းတယ်လေအတွင်းနှလုံးသားထဲမှာငြိမ်သက်မှုမရှိတဲ့ကြာဘလို့မှဆူတောင်းလို့မရလဲအိတ်လိုက်ထားလိုက်ချွေးထားတုပ်လိုက်အင်ဂျီထားလဲလိုက်ခဏနေဟာအားမရှိတယ်လို့ခံစားရတဲ့အခါမှာကျွန်တော်အဲ့ဒီမှာမမ်းမိနေတယ်ကျွန်တော်အမကိုဖုံးခေါ်တဲ့အခါမှာသူက brand တဘူးလာတိုက်တယ်နေနေရလာကြောက်လာကျွန်တော်မကြောက်ဘူးဒါပေမဲ့နှလုံးသားထဲမှာငြိမ်သက်ခြင်းမရှိဘူးကျွန်တော်မနေ့ဆိုတဲ့အရာကိုအရင်မျော်လင့်နေရောက်မလာဘူးညတဖြည်းဖြည်းနဲ့နေလာတယ်ကျွန်တော်ဖုန်းကိုဖွင့်အဲ့ဒီမှာတခြင်းဖွင့်လဲခံစားလို့မရအဲ့ဒါနဲ့ကျွန်တော်မပါလို့လဲအမျိုးမျိုးတော့ဘာသာစကားဆူတောင်းတဲ့အရာကိုကျွန်တော်အကျဲဖွင့်ပြီးတော့နားမှာကတ်ထားတယ်ကျွန်တော်ကိုယ်တိုင်လိုက်ဆူတောင်းတယ်ဒါပေမဲ့ဒီအသွင်းနှလုံးသားမောင်မိုက်ခြင်းဖုံးလွှမ်းနေတဲ့အခါမှာငြိမ်သက်ခြင်းလုံးဝမရတဖြည်းဖြည်းနဲ့ကြော်လွန်သွားတဲ့အခါမှာနည်းနည်း3နာရီလောက်ရောက်တဲ့အခါမှာကျုပ်ညိတ်တက်ချင်းရပြီးတော့အိပ်ပျော်သွားတယ်ဒါပေမဲ့နှစ်နာရီကြော်လောက်ပဲအိပ်ခွင့်ရတယ်ပြန်နိုးလာတယ်ကျေးဇူးတော်ကညိတ်တက်ချင်းနဲ့အတူဘာရလဲဆိုတော့သမီးမေးပြီးတော့ထလာတဲ့အခါမှာအရင်အပြစ်ပြန်ရတယ်အဲ့ဒီနေ့မှာတကြိုချင်းအမှုမှဆိုင်တက်ဆင်တော့အရာအားလုံးကိုလောက်ဆောင်နိုင်တယ်ပြီးတော့လဲအခန်းတန့်ချင်းရေးစေးဖြန်းတဲ့အရာအကုန်လုံးလောက်တဲ့ခါမှာအာအင်ပြုတ်ဝလာတယ်အစွမ်းနဲ့ဘဝမှာဘာရောက်လာလဲဆိုမျော်လင့်နေတဲ့နနေရန်ရောက်မလာပြီမဲ့လဲဒီမောင်မိုက်တဲ့ဟာနေဖရားရဲ့ညီတဲ့ချင်းဖရားရောက်လာတဲ့ခါမှာအရာအားလုံးကိုအိတ်ဆက်အနှံ့ယူရခွင့်တဲ့သူကြော်လွားရတော့ခွင့်ရှိလာတယ်လူတိုင်းရဲ့ဘဝမောင်မိုက်ခြင်းဘဝရဲ့မုံတိုင်းဘဝမှာမကြုံတွေ့ခြင်းတဲ့အရာရှိကောင်းရှိလိမ့်မယ်။ဒါပေမဲ့အဲ့ဒီအရာရှိတဲ့အခါမှာအမြဲတမ်းအစဉ်ပြေဖို့အမြဲတမ်းနဲ့နဲ့ရန်ဆိုတဲ့အလင်းကိုမျောလင့်တောက်တတ်တဲ့အတ္တတာနှလုံးသားရှိကောင်းရှိလိမ့်မယ်။ဒါပေမဲ့အဲ့ဒီအရာထက်အလုံးစုံဖိယားတခင်ကိုမျောလင့်မယ်ဆိုရင်မောင်မိုက်ထက်မှလည်းညီတက်စွာမောင်မိုက်ထက်မှလည်းအေးစေးအလင်းထက်ကောင်းတဲ့အရာကိုရရှိခံစားမယ်ဖြစ်ပါတယ်။ဒါကြောင့်ဆာလန်စရာကဘာပြောလဲဒီကျမ်းစာကိုခွန်အားရလို့ထပ်ပြီးဖတ်ချင်ပါတယ်ငားမှာဆိုရင်130အခန်းငန်းမှာဆိုရင်ထာဝရဘုရားကိုငားဆောက်လေနေသူကြုံတွေ့ရတဲ့အရာအားလုံးထဲမှာသူ့ရဲ့အပြစ်ကိုလွတ်နိုင်တဲ့အရာတွေသူ့ရဲ့ကြီးမားတဲ့ချစ်ချင်းကိုနာနဲ့သူတန်းနေတဲ့ဘုရားကိုသူအရင်ဆုံးပါလို့လဲဆိုတော့သူဆောက်ပြီးတော့နေတယ်ငြိမ်ဝတ်စွာသူစောက်ဝိနေတယ်ပြီးတော့ငံဝိညာဉ်ဒီစောက်လဲနေခန္ဓာကိုယ်ပဲစောက်တော့မဟုတ်ဒီအသွင်းနှလုံးသားကလည်းကိုရော့ကိုတန်တတာတာနေတယ်ဒီအသွင်းနှလုံးသားလည်းကိုရော့ကိုဟစ်ကြော်နေတယ်အော်ဟစ်နေတယ်ဒီအသွင်းနှလုံးသားအသွင်းဝိညာဉ်တွေကလည်းကိုရော့နဲ့ချိတ်ဆက်ဖို့သူအရန်ကိုမျောလင့်နေကြုံတွေ့ရတဲ့အရာထက်မှဒါနဲ့နှုတ်ကပတ်တော်ကိုငါမျောလင့်အဲ့ဒီအချိန်မှာသူ့ကြားချင်းဆုံးသူရချင်းဆုံးအရာဖခင်ရဲ့စကားတန်ဖခင်ရဲ့နှုတ်ကပတ်တော်သူမျော်လင့်တာအရင်ကောင်းတယ်ဖခင်ကိုမျော်လင့်တယ်ဝိညာဉ်တော်ကိုမျော်လင့်တယ်ဖခင်နှုတ်ကပတ်တော်ဖခင်ရဲ့စကားတန်ကိုမျော်လင့်တယ်အဲ့ဒီချိန်မှာသူဘာလုပ်လဲနှုတ်ကပတ်ကျမ်းစာကိုသူယူပြီးတော့ဖတ်လိုက်တယ်တရားဟောချက်ကိုသူနားထောင်လိုက်တယ်ဘယ်နှုတ်ကပတ်တော်ဆေလို့မဲ့တရားဟောချက်ကိုသူကနားထောင်လိုက်တယ်နနဲ့ရမှာအဲ့ဒီချိန်မှာနနဲ့ကိုမျော်လင့်တော့သူထက်ဒီအရာဒီမောင်မိုက်ထဲဒီမူးချက်ချင်းဒီအပြစ်ထဲကနေနည်းနည်းဆိုတဲ့အရာကိုမျောလင့်တာထက်ထာဝရဘုရားကိုမျောလင့်လည်နေထာဝရဘုရားအသက်တာထဲမှာရောက်ရှိလာတဲ့အခါမှာမောင်မိုက်ခြင်းအရာအပြစ်နဲ့ဆိုင်တဲ့ဖုံးလွှမ်းခြင်းတဲ့အရာအပြစ်နဲ့ဆိုင်တဲ့အရာတောင်မှယခု
အသိပိစုံပံအနံကအားလုံးဖျားရဲ့ချစ်ချင်းမေတ္တာနဲ့ဖုံးလွှမ်းပလိုက်တယ်ဆိုတာတွေ့ရတယ်ဒါကြောင့်မို့မျောလင့်တဲ့အရာကျွန်တော်တို့ရဲ့အသက်တာမှာအကောင်းဆုံးမျောလင့်တာဟာယေရှုဖျားပဲတရှင်တော်ဝိညာဉ်တော်ပဲနှုတ်ကပတ်တော်ပဲအဲ့ဒီအရာရဲ့အလတ်လုံချင်းကကျွန်တော်တို့ဘဝတပါနနေ့ရရဲ့အလင်းတောက်ပတာထက်ကျွန်တော်တို့အသက်တာမှာတာ၍ကောင်းစားခြင်းရရှိမယ်ဖြစ်ပါတယ်ဘုရားတခင်ကစိတ်နှလုံးသွင်းမှာဂိမ်းဝတ်တယ်ဒါကြောင့်မို့သုံးရောအခန်းကြီး7အခန်းငယ်1မှာဆိုဘာပြောလဲအချင်းချစ်သူတင်ဤစိတ်နှလုံးကောင်းစားခြင်းရှိတဲ့အတိုင်းတင်ဤခန္ဓာကိုယ်နဲ့ကြမ်းမှန်ခြင်းအဲကျွန်တော်ဖတ်ပြချင်ပါတယ်မာသမှာဆိုလို့အချင်းချစ်သူတင်ဤစိတ်နှလုံးကောင်းစားတကယ်လို့အရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး3အခန်းငယ်နေမှာဆိုအချင်းချစ်သူတင်ဤစိတ်နှလုံးကောင်းစားတကယ်လို့တင်ဒီအရရာ၌ကောင်းစားခြင်းနဲ့ကြမ်းမှန်ခြင်းရှိမိကြောင်းဆုတောင်း၏ဒီအဆစိတ်နှလုံးထဲမှာသူဘာမျောလင့်လဲမျောလင့်တဲ့အရာအကောင်းဆုံးတော့ဘုရားသခင်ကိုမျောလင့်မယ်အကောင်းဆုံးဘုရားသခင်နဲ့ဆောက်စားမယ်အကောင်းဆုံးဘုရားသခင်ကိုစံငဲ့မယ်ဆိုရင်အဲ့ဒီဘုရားသခင်ရဲ့စုံလင်ခြင်းကရရှိခံစားတယ်စိတ်နှလုံးထဲမှာအပြင်ပန်းတရာမှာစိတ်နှလုံးထဲဖြစ်ရတဲ့အရာအပြင်ပန်းတရာမှာအများကြီးတက်ရောက်တယ်ဒါကြောင့်မို့သင်ဤစိတ်နှလုံးကောင်းစားခြင်းရှိတကယ်လို့သင်နဲ့အရာကောင်းစားခြင်းနဲ့ကြမ်းမှန်ခြင်းရှိမိအကြောင်းမဆူတောင်းကြီးဆိုဒီနေ့နှုတ်ကပတ်တော်ကကျွန်တော်ကြုံဆွေးတဲ့အရာကျွန်တော်ဘာဒီမျောလင့်နေဇာလံဆရာကတော့နည်းနည်းရန်ထက်ကိုတော်ကိုတာရည်သူတက်တာကိုမျောလင့်နေနောက်အောက်မှာဆက်ဖတ်မယ်ဆိုရင်ကိုတော်ကိုမျောလင့်တဲ့အတိုင်းကိုတော်လာပြီးတော့လှုပ်ပေးတဲ့အရာကိုတော်လာပြီးအပြစ်လွတ်ပေးတဲ့အရာကိုတော်လည်းကိုတော်လာပြီးတော့လွတ်မြောက်ချင်းချမ်းသာခံစားရတဲ့အရာကနည်းနည်းရန်အလင်းထဲသူရဲ့အတ္တတာမှာတာရည်ဆုံးလင်းဆန်ခံစားရတဲ့အရာကိုတွေ့ရတယ်။ရောက်စတဲ့ဖျားထခင်ကောင်းချီးပေးပါစေ။နှုတ်ကပတ်တော်အဖြစ်ဆုတောင်းဆက်ကပ်ကြပါစို့။အဖာကိုယ်တော်ကိုယေရှုတင်ပါတယ်။နာမတော်ကိုချီးမွမ်းပါတယ်။